ကျွန်တော်ရင်းလုံးပြောရှင်တော်တော်ပြည်စီစဉ်ရနေအားလုံးပြန်လည်ကြိုဆိုပါရဲအားလုံးပဲမင်္ဂလာပါကျွန်တော်တို့အခုပြောပြနေတဲ့လမ်းညွှန်ပေးနေတာဗမင်းမင်္ဂလာကိုရွေးရေရာတွေနဲ့ပတ်သက်ပြီးတော့တစုံတရာအကျိုးထူးနိုင်ကြပါစီဟုတ်လားမိမိလိုအပ်လိုအပ်တယ်လို့ဟုတ်လားလိုအပ်တဲ့ရှုထောင့်ကနေပြီးတော့အသုံးချနိုင်ပါစီအသုံးချခြင်းလက်တွေ့လှုပ်ဆောင်ခြင်းဖြင့်လည်းဟုတ်လားအကျိုးထူးနိုင်ပါစီဒီတစ်ပတ်အတွက်ရေရာနီးလာလေးတစ်ခုလည်းကျွန်တော်ပြောပြသွားပါပါအပတ်စဉ်ကျွန်တော်ရေရာနီးပေါင်းစုံကျွန်တော်ပြောပြနေတာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာလည်းအလားမိမိတို့အနေနဲ့အသုံးဝင်အသုံးတည်နိုင်မဲ့ရေရံနီးလေးတခုပြောပြသွားမှာဖြစ်ပါတယ်။ဒါကတော့ချစ်တော်သူတွေပြန်လာစေတဲ့နီးပါ။ဟုတ်လားကြီးစားအိမ်တော်ဘက်ကိုယ့်ရဲ့တန်ရုံရှိတဲ့ချစ်တော်သူတွေကိုယ့်စီကိုပြန်လာအောင်သို့မဟုတ်အကြောင်းကြားဆက်သွယ်လာအောင်သတင်းစကားတွေကြားရအောင်လုပ်ရတဲ့နီးပါ။နော်။အဲ့တော့ငှက်မွေးနဲ့ပြာလိုပါတယ်။နော်။အဲ့တော့ငှက်မွေးနဲ့ပြာဟုတ်လားပြန်လာဆိုတဲ့ရေရံနီးလေးဖြစ်ပါတယ်။အဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ငှက်ကလေးတွေအမွှေးပေါ့ခိုးရဲ့အမွှေးရတယ်စာကလေးငှက်မွေးရတယ်စသဖြင့်အဲ့ငှက်မွေးလေးလိုပါတယ်အဲ့တော့ငှက်လွတ်တဲ့အခါမှာပဲဖြစ်ဖြစ်ဟာလာဟိုကောင်းတာတော့ကျွန်တော်ငှက်လွတ်မယ်ပေါ့နော်ငှက်လွတ်လိုက်မယ်ငှက်မလွတ်ခင်ငှက်ရဲ့အမွှေးအမြင်လေးတမြင်ကိုဆွဲပြီးတော့နှုတ်ယူထားမှာဖြစ်ပါတယ်အသားလေးဆွဲနှုတ်ယူရမယ်ယူလိုက်ပြီးဘာလုပ်မလဲဆိုရင်ကျွန်တော်တို့ဟာလာမီးသွေးတို့ထင်းတို့နဲ့ချက်တဲ့ပြာလိုပါတယ်မွေးငါးဆိုင်တို့သမင်းဆိုင်တို့မှာသွားပြီးတော့တောင်းလို့ရပါတယ်လက်ဖိဆိုင်တွေမှာနည်းနည်းလောက်တောင်းလိုက်မယ်ပြီးတော့အဲ့ပြာလေးနဲ့ငှက်မွေးလေးနဲ့လိုလေးလုံးလိုက်မှာဖြစ်ပါတယ်နော်လက်ကလေးနဲ့အသားလေးဟုတ်လားပုတ်တက်လိုက်မယ်ပေါ့အဲ့တော့ပြာနဲ့ငှက်မွေးလေးကရောသွားမယ်ပြီးတော့အဲ့အိတ်ကလေးတိတ်သေးထည့်ထားမယ်ထည့်ထားပြီးကိုပြန်လာစေခြင်းနဲ့သူရဲ့နာမည်ကိုအဲ့အိတ်လေးမှာရေးပြီးတော့အိမ်ရှိဝင်ပေါက်ထွက်ပေါက်မှာချိတ်ဆွဲတာမျိုးလို့လုပ်ရမယ်ညအိတ်လို့ရှိရင်ကိုဘေးနားမှာထားပြီးတော့အဲ့ဟာလေးကိုအိတ်ကလေးကိုအိတ်ရထည့်ပြီးအိတ်ရမယ်ပေါ့နော်အဲ့တော့ကိုဘယ်တော့သွားလဲအဲ့အလေးကိုယူသွားမယ်ဟုတ်လားနေထွက်ချိန်တခါနေဝင်ချိန်တခါမှန်းစပြီးတော့ဟုတ်လားကိုချစ်တဲ့သူပေါ့နော်ဥမာအဲစာထားပါတော့လှမောင်ဆိုလှမောင်ဟလာအမြန်ပြန်လာပါစေဟလာမှုံကြီးဆိုလဲကိုယ့်ရဲ့ချစ်သူမှုံကြီးအမြန်ပြန်လာပါစေပေါ့နော်ဆက်တွေ့ပါစေသတင်းစကားကြားပါစေဟလာကိုယ့်ရဲ့သားသမီးတွေပျောက်ဆုံးနေတဲ့သတင်းမကြားရဘူးဟလာဖြစ်နေတယ်ဆိုရင်လဲအခုလိုသတင်းစကားကြားပါစေပြန်လာပါစေဆိုပြီးတော့ဒါလေးကိုဒီအိတ်ကလေးကိုကင်ပြီးတော့စုတော့အောင်ပါဖြစ်ပါတယ်အဲ့တော့အိတ်ကလေးတဲ့ရဲ့ငှက်မွေးရဲ့ပြာရဲ့လိုပါတယ်အဲ့တော့အဲ့ဒါလေးနဲ့ဟလာသူ့ရဲ့နာမည်လေးကိုစော့ပင်နဲ့ဖြစ်စေဘောပင်နဲ့ဖြစ်စေအိတ်ကလေးမှာရေးပြီးတော့လောက်ရတဲ့မိပါအဲ့တော့နားရှင်းမယ်လို့မျှော်လင့်ပါတယ်။တော့ဒါလေးကလည်းဟာလားအသုံးတည်ပါတယ်။ချစ်သူကြီးစားပဲဖြစ်ဖြစ်အိမ်တော်မပဲဖြစ်ဖြစ်တန်ရုံးချင်းရှိတဲ့မိစေတငယ်ချင်းပဲဖြစ်ဖြစ်ဟာလားကို့အကြောင်းကြားပြီးပြန်လဲဆက်သွယ်လာအောင်ကို့စီပြန်လာအောင်ဟာလားလောက်ရတဲ့နီးလေးဖြစ်ပါတယ်။အဲ့တော့ကို့ရဲ့သားသမီးတူတူမတွေဟာလားအင်အားထွက်သွားလို့ပြန်မလာဘူးဆိုရင်လည်းဒါလေးကအသုံးတည်မယ်ထင်ပါတယ်။အဲ့တော့ကြည့်ရှုတဲ့မိစေတွေတစုံတရာအကျိုးရှိပြီးတော့ဒီနီးလေးကိုလည်းလုံနိုင်ကြပါစေ။လောက်ကြခြင်းဖြစ်လဲအကျိုးထူးနိုင်ပါစေ။ဟာလားပြောရှင်နိုင်ပါစေအဲ့တော့ကို့လိုပဲအခြားသောလိုအပ်နေတဲ့မိတ်ဆွေတွေအတွက်လည်းပြန်လဲမျှဝေခြင်းဖြင့်ကျွန်တော်တို့ကုသိုလ်ယူပါလို့ကျွန်တော်ပြောကြရင်ပြန်လာတဲ့မိတ်ဆွေတွေအများဆုံးကိုယ့်စီပြန်လာပါစေဆိုတာလေးကိုပြောကြရင်လည်းနောက်ဗီဒီယိုဖိုင်တွေမှာပြန်တွေ့ပါမယ်အားလုံးပဲမျှော်နေတဲ့သူတွေအမြန်ပြန်လာကြပါစေဗျာ